အခုမြင်နေရတယ်လို့မျိုးသုံးဘက်မြင်တဲ့ရုပ်လုံးရုပ်ချွတ်ပုံတွေကိုရေးဆွဲနိုင်ဖို့အတွက်ဆိုရင်တော့ 3 point perspective လို့ခေါ်တဲ့ shoot down 3ခုကနေပြီးတော့ပေါင်းပြီးတော့မြင်ရတဲ့အမြင်ကိုဘယ်လိုမျိုးပြန်လဲရေးဆွဲရမလဲဆိုတာမိမိကိုယ်တိုင်သိထားဖို့လိုပါတယ်ဒီနေ့ဒီဗီဒီယိုမှာကတော့3 point perspective shoot down 3ခုအမြင်ကိုဘယ်လိုမျိုးအခြေခံကြရေးဆွဲရမလဲလေ့ကျင့်ရမလဲမိမိကိုယ်တိုင်အမြင်ရှိအောင်ဘယ်လိုစဉ်းစားတွေးခေါ်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးမှာဖြစ်တဲ့အတွက်မိတ်ဆွေရခဲပကြီးကိုအခြေခံကစပြီးတော့စိတ်ဝင်စားလေ့ကျင့်နေရဆိုရင်တော့ဒီဗီဒီယိုလေးကို VPN လေးဖွင့်ပြီးတော့မှလိုက်ပါကြည့်ရှုလို့ရပါတယ်ခင်ဗျာ3 point perspective နဲ့ပတ်သက်ပြီးတော့သူ့ရဲ့အဓိပ္ပာယ်ကိုနားလည်သဘောပေါက်ဖို့လိုပါတယ်3 point perspective ဆိုတာကတော့မြန်မာလိုရိုးရှင်းချင်းအဓိပ္ပာယ်ဘာသာပြန်ရမယ်ဆိုရင်တော့မတူညီတဲ့ shoot down 3ခုကနေပြီးတော့မြင်နေရတဲ့ဝတ္ထုပစ္စည်းတစ်ခုအမြင်တစ်ခုကိုဆိုလိုချင်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်တော့မတူညီတဲ့ shoot down 3ခုဖြစ်တဲ့အတွက် vanishing points လို့ခေါ်တဲ့ပျောက်ကွယ်ဆက်3ခုပါလာမှာဖြစ်ပါတယ် vanishing point 3ခုကိုပေါင်းပြီးတော့မှကျွန်တော်တို့ရေးဆွဲခြင်းနဲ့အရာဝတ္ထုပစ္စည်းတစ်ခုကိုပြန်လည်ပြီးတော့ရေးဆွဲပုံဖော်တဲ့နည်းလမ်းဖြစ်ပါတယ် perspective လို့ခေါ်တဲ့နည်းဝန်းမြင် shoot down သဘောတရားတွေကိုရေးဆွဲရမယ်ဆိုရင်တော့အဖြစ်မနေပါရှိရမှာကတော့ crosshatching line လို့ခေါ်တဲ့မျက်စိမြင်တမ်းနှလုံးနဲ့တန်းနဲ့ရှိတဲ့မြင်ကြောင်းပါမှာဖြစ်ပါတယ်။ပြီးတော့ပြီဆိုတော့မှ finishing point လဲဆိုတာကိုစဉ်းစားပြီးတော့ point တွေကိုသတ်မှတ်ရမှာဖြစ်ပါတယ်။ဒီမှာကတော့ကျွန်တော် finishing point နှစ်ခုကိုသုံးပြီးတော့မှမျက်စိမြင်တဲ့တန်းနဲ့ဖြစ်နေတဲ့မြင်ကြောင်းတစ်ခုကိုစပြီးတော့ horizontal line ကိုရေးဆွဲပါမယ်။အခုပထမဆုံးမှာကတော့ finishing point ကကျွန်တော်3ခုမှာဆိုရင်2ခုကတော့မျက်စိမြင်တဲ့တန်းနေမယ်3 point perspective ဖြစ်တဲ့အတွက်ကျန်တဲ့တစ်ခုကတော့အခုမျက်စိမြင်တဲ့အောက်ဘက်ကိုရောက်သွားတဲ့3 point perspective 3ဘက်မြင်အမြင်ကိုရေးဆွဲရမှာဖြစ်ပါတယ်။နောက်ထပ် lesson video မှာဒါမျက်စိမြင်တဲ့ရဲ့အပေါ်ကိုရောက်သွားတဲ့3 point perspective ကိုဆက်လက်ပြီးတော့ရေးဆွဲလေ့ကျင့်မှာဖြစ်ပါတယ်။ကျွန်တော်တို့ဒီမှာမြင်ကြောင်းတစ်ခုစပြီးတော့ရေးဆွဲလိုက်တဲ့အခါက horizontal line လို့ခေါ်တဲ့မျက်စိမြင်တဲ့တန်းနဲ့ဖြစ်နေတဲ့မျက်လုံးရဲ့ရှိတဲ့မှာတန်းပြီးတော့မြင်နေရတဲ့မျက်စိမြင်တဲ့ဖြစ်ပါတယ်။ရောက်လာပြီဆိုရင်တော့သူ့ရဲ့အောက်ဘက်မှာ3 point perspective ကနောက်ဆုံးတစ် point ဖြစ်တဲ့ vanishing point 53ကိုအောက်ဆုံးမှာတွားပြီးတော့မှတ်လိုက်ပါမယ်ဒါဆိုရင်တော့မျက်စိမြင်တန်းကအောက်ဘက်မှာရောက်ရှိနေတဲ့ shoot down 3ခုကနေပြီးတော့မြင်နေရတဲ့ဝတ္ထုပစ္စည်းတွေကဒီ3ကန်လေးရဲ့ခြားထဲမှာပြန်ပြီးတော့ပုံပေါ်နေမှာဖြစ်ပါတယ်3 point perspective 3ဘက်အမြင်ဖြစ်တဲ့အတွက်အဲ့တော့ VP 3ခုရလာပြီဆိုရင်တော့အဲ့ဒီ VP 3ခုရဲ့ခြားထဲမှာဆက်လက်ပြီးတော့မှလိုချင်တဲ့ပုံစံတွေကိုရေးဆွဲဖော်ပြမှာဖြစ်ပါတယ်အဲ့ရင်တော့မှကျွန်တော်ကုပါတော့အရှိလေးနဲ့စပြီးတော့ရေးဆွဲလေ့ကျင့်ပါမယ်ကုပါတော့အရှိရေးဆွဲတဲ့အခါမှာဆိုရင်ကျွန်တော်တို့သိရမယ့်ဟာကနီလန်းက2မျိုးရှိပါတယ်ပထမဆုံးတစ်မျိုးကတော့အနာမညီရေးဆွဲခြင်းနဲ့ဒုတိယတစ်မျိုးကတော့အနာညီအောင်ရေးဆွဲနည်းဖြစ်ပါတယ်အခုပထမဆုံးနီးမှာကတော့အနာမညီရေးဆွဲခြင်းနဲ့စပြီးတော့မှကုပါတော့အရှိလေးကိုရေးဆွဲမှာဖြစ်ပါတယ်အနာညီတာအနာမညီတာသိသွားပြီဆိုရင်တော့နောက်ထပ်ပြီးတော့သိရမယ့်ဟာကတော့ဒေါင်းနေမှာရှိတဲ့မြင်းချောင်းတွေကအခုကုပါတော့ရှေ့ဖြစ်တဲ့အတွက်ဗျအမြင့်ပါနေမယ်အဲ့ဒီအမြင့်မှာရှိတဲ့ဒေါင်းနေရဲ့မြင်းချောင်းတွေကညီရဲ့အနာကညီလို့ရတယ်လို့မညီရဲ့အနာကလည်းမညီပဲနဲ့စောင်းတဲ့အနာမျိုးတွေပါရှိနေပါမယ်။ဘာကြောင့်လဲဆိုရင် finishing point တစ်ခုပါနေတာပျောက်ကွယ်ဆက်ပါနေတာတစ်ခုဖြစ်တဲ့အတွက်2 point perspective လိုမျိုးကျွန်တော်နှစ်နားနှစ်တောင်းကလုံးဝညီနေမှာမဟုတ်တော့ဘဲနဲ့ညီတဲ့ချောင်းကညီမယ်မညီချောင်းကမညီတော့ပါဘူးအခုကျွန်တော်ဒီမှာပထမဆုံးစပြီးတော့ပြမှာကတော့အခုအောက်ဆုံး finishing point ပျောက်ကွယ်ဆက်ကနေပြီးတော့တက်လေးမြင့်မဲ့တစ်ချောင်းထောင်မယ်ဒါကကျွန်တော်အနာတစ်ခုတောင်းတစ်ခုကိုတက်ပုံစံယူမယ်ဆိုတဲ့သဘောကိုပြတာဖြစ်ပါတယ်ဒီတက်သဘောကိုနားလည်သွားပြီဆိုတော့မှနောက်ထပ်အနာတွေအကုန်လုံးစောင်းနေတဲ့သဘောတရားကိုဆက်လက်ပြီးတော့ရှင်းပြအောင်ဖြစ်ပါတယ်အခုမြင့်မဲ့ရသွားပြီဆိုရင်တော့ဒီဘက်ကမျက်စိမြင်တန်းနဲ့တန်းနဲ့ရှိနေတဲ့ဘက်ပျောက်ကွယ်ဆက်ကနေပြီးတော့မြင်းချောင်းတစ်ခုမှတ်နေတဲ့မျိုးကိုသွားဆက်လိုက်မယ်ညာဘက်ကနေပြီးတော့သွားပြီးတော့ဆက်လိုက်မယ်ဆက်လိုက်တဲ့နေရာမှာကျွန်တော် point တွေမှတ်ပေးထားပါမယ်တေချာရှင်းလင်းနဲ့မြင်အောင်ပါနောက်ပိုင်းမြင်းချောင်းတွေများလာပြီဆိုရင်အရင်ရှုပ်နေမှာတို့ကကျွန်တော်အခုဒီရေးဆွဲလိုက်တဲ့မြင်းတွေကတော့ finishing line လို့ခေါ်တဲ့ပျောက်ကွယ်ဆက်ကိုတွားထိတဲ့ပျောက်ကွယ်မြင်းတွေပဲဖြစ်ပါတယ်ဒီကောင်တွေကထည့်ဆွဲလဲရသလိုနောက်ပိုင်းကျွမ်းသွားပြီဆိုရင်တော့ထည့်ပြီးတော့မဆွဲဘဲနဲ့ကိုယ့်အကိုမျက်လုံးနဲ့မှန်းပြီးတော့ဆွဲလဲရပါတယ်တောင်းတစ်ခုပေါ်လာပြီဆိုရင်တော့အဲမြင်းမက်ကအပေါ်မှာအနှဲငယ်ခွာပြီးတော့နောက်ထပ် finishing line နှစ်ခုထပ်ပြီးတော့ဆက်လိုက်ပါမယ်ပုံမှန်2 point perspective ဆိုရင်ဗျာပေတံကမျက်နှာပြင်တစ်ခုဖော်ရမယ်ဆိုရင်အတဲပုံစံထောင်းလို့ရတယ်ဒါပေမဲ့အခုဒီမှာကအောက်ဆုံးမှာပျောက်ကွယ်ဆက်တစ်ခုရှိနေတာဖြစ်တဲ့အတွက်အဲ့လိုမျိုးမတည့်တော့ဘဲနဲ့အဲ့ဒီပျောက်ကွယ်ဆက်ကိုတွားထောက်ပြီးတော့မှအပေါ်ဘက်ကိုလိုချင်တဲ့မျက်နှာပြင်အချင်းချင်းကိုဆက်လက်ပြီးတော့မှ finishing point ကနေပြီးတော့အပေါ်က horizontal line ကိုတွားထိပြီးတော့မှနောက်ထပ်မြင်းချောင်းဆက်လက်ပြီးဆိုရင်တော့မျက်နှာပြင်တစ်ဖက်ဆပြီးတော့ပေါ်လာပါလိမ့်မယ်အဲ့တော့ဘယ်ရောညာအောင်ဆက်လက်ပြီးဆိုရင်တော့မျက်နှာပြင်နှစ်ဖက်ပေါ်လာပါလိမ့်မယ်အဲ့တော့2 point နဲ့3 point နဲ့မှာအဓိကကွာခြားသွားတဲ့အချက်ကအဲ့ဒါပါ finishing point နောက်တစ်ခုထပ်ပါသွားဖြစ်တဲ့အတွက်ကျွန်တော်ရှေ့ကလေ့ကျင့်ထားတဲ့2 point perspective လိုမျိုးမှတ်နေတဲ့မျက်နှာပြင်တွေကလုံးဝမတည့်တော့ဘဲနဲ့ပါနေတဲ့ finishing point ကိုပြန်ထောက်ပြီးတော့မှစောင်းတာတွေတက်တာတွေပြန်ပြီးတော့ပေါ်လာမှာဖြစ်ပါတယ်။ညင်းချောင်းထိရဲ့နေရာမှာကျွန်တော်ကိုအဆက်လေးချရတာကိုကြည့်လိုက်မယ်ဆိုရင်တော့ကုပတုံးအရှိရဲ့မျက်နှာပြင်နှစ်ဖက်ကိုပုံပေါ်လာမှာဖြစ်ပါတယ်။ဆက်လက်ပြီးတော့ကြံရှိတဲ့မျက်နှာပြင်တွေကိုရေးဆွဲမှာဖြစ်ပါတယ်။
ကုဗတုံးရှိရဲ့အပေါ်ဘက်ကနေပြီးတော့မြင်ရတဲ့မျက်နှာပြင်ကိုတွေ့ရမှာဖြစ်ပါတယ်။လက်စီမြင်နိုင်အောက်ဘက်ကိုရောက်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဝတ္ထုပစ္စည်းတွေရဲ့အပေါ်မျက်နှာပြင်နဲ့ဘေးဘက်မျက်နှာပြင်နှစ်ခုကိုမြင်တွေ့ရပါမယ်။ဒီကုဗတုံးကတော့ကျွန်တော်မျက်နှာပြင်တွေကိုတေချာအနားတွေကိုအတိအကျညီအောင်မမှတ်ဖဲနဲ့မျက်နှာပြင်ရဲ့ဒေါင်းတစ်ခုကိုပဲမြင်မှတ်အမှန်ယူပြီးတော့မှဒီဘက်မျက်နှာပြင်ကအကြီးအသေးနဲ့အနာမညီရေးဆွဲခြင်းဖြစ်ပါတယ်။ဒုတိယမြောက်တစ်ခုအနေနဲ့အနာညီရေးဆွဲရတဲ့ပုံစံကိုဆက်လက်ပြီးတော့ဖော်ပြပေးမှာဖြစ်ပါတယ်။အနာညီရေးဆွဲဖို့ဆိုရင်တော့ကျွန်တော်တို့ဒီ alpha vanishing point ပြောက်ကွယ်စက်ကနေပြီးတော့ပေါ်တက်ထောင်ရတဲ့မြင့်မှတ်တစ်ချောင်းရှိပါတယ်။အဲ့မြင့်မှတ်ပေါ်မှာကိုကြိုက်တဲ့နေရာကနေပြီးတော့ကျွန်တော်အဆက်တစ်ခုမှတ်ပြီးတော့မှအဲ့ဒီအဆက်ကဘယ်နဲ့ညာဘက်နဲ့ကိုအကွာအဝေးအညီတိုင်းပြီးတော့နေရာလေးမှတ်ရပါမယ်။အမှတ်ပြီးသွားပြီဆိုရင်တော့အဲ့ဒီအကွာအဝေးမှတ်ထားတဲ့နေရာကိုဖြတ်ပြီးတော့မှ finishing line တွေဆက်ပြီးတော့ရေးဆွဲအောင်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာအနှေးပြပြအားဖြစ်တဲ့အတွက်ရေးဆွဲပုံတွေကိုဆက်လက်ပြီးတော့ကြည့်ရှုပေးပါခင်ဗျာ။ဘေးဘက်ကမြင်နေရတဲ့မျက်နှာပြင်နှစ်ခုပေါ်ကကိုဘတ်ဒီဘက်အနားတွေအညီပြန်ပြီးတော့မြင်တွေ့ရမယ်ကိုဘတုံးအရှိဖြစ်ပါတယ်ဆက်လက်ပြီးတော့မှဘယ်တောင်းမှမညီဘဲနဲ့အနားတွေအကုန်လုံးဆောင်းပြီးတော့မြင်နေရတဲ့ကိုဘတုံးလေးကိုဆက်လက်ပြီးတော့ရေးဆွဲပေးမှာဖြစ်ပါတယ်ဒီဘက်မှာဆိုရင်တော့ဘယ်ဘက်နဲ့ညာဘက်နဲ့နှစ်ခုရှိတယ်ပေါ့။တော့ကျွန်တော်အရင်ဆုံးဘယ်ဘက်ချမ်းကနေပြီးတော့စပြီးတော့ရေးဆွဲပြပါမယ်။ဘယ်ဘက်ချမ်းမှာဆိုရင်ကျွန်တော်ကုဗတုံးကဘယ်လိုပဲကြီးကြီးသေးသေးမြင်းမြင်းနေနေထူထူပပပေါ့ဘယ်လိုနေထားပဲရှိနေပါပလိစေ။တော့အောက်ဘက်ကနေပြီးတော့စပြီးတော့မြင်တွေ့ရတဲ့ပျောက်ကွယ်ချက်ကနေကိုလိုချင်တဲ့အနေထားအဆောင်အပြုကိုမြင်းချောင်းတစ်ခုစပြီးတော့ရေးဆွဲလိုက်ပါ။ပြီးတော့ပြီဆိုရင်တော့ဘယ်ဘက်ကပျောက်ကွယ်စနဲ့ညာဘက်ကပျောက်ကွယ်ဆက်ကနေပြီးတော့အဲ့ဒီမြင်းချောင်းကိုသွားထိပြီးတော့နောက်ထပ်မြင်းချောင်းလေးလိုက်ပြီးတော့ဆက်ပြီးတော့မှရေးဆွဲပေးမယ်ဆိုရင်တော့ကိုလိုချင်တဲ့ကုဗတုံးကိုကိုအဆင်ပြေတဲ့အနေထားမှာပြန်လည်ပြီးတော့ဖော်ပြလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အတိုင်းလိုက်ပြီးတော့ရေးဆွဲရမယ်မဆိုလို့ပါကိုဘာသာကိုကြီးတာသေးတာတွေထပ်မှတ်ပြီးတော့ရေးဆွဲလို့ရပါတယ်ခင်ဗျာ3 point perspective 3ဘက်အမြင်ရဘယ်ဘက်ချမ်းကပြောက်ွယ်စနာကိုကတ်သွားတယ်ပြီးတော့ရင်မျက်စိမြင်နိုင်တဲ့ပုံနာကိုရောက်သွားတဲ့ကုဗတုံးကိုမြင်တွေ့ရမှာဖြစ်ပါတယ်အမြင်က3ဘက်ပါဘယ်ဘက်ချမ်းရောက်သွားတာကောမျက်စိမြင်နိုင်တဲ့အပေါ်ဘက်ကိုကတ်သွားတာကောညာဘက်ချမ်းကမြင်ရတဲ့ခါမှာမျက်နှာပြင်ကြီးနေတာရောအဲ့လိုမျိုးအထိပ္ပယ်3မျိုးဖော်ပြထားတဲ့ကုဗတုံးဖြစ်ပါတယ်အဲ့တော့ကိုဆွဲနေတဲ့အမျိုးအစားကဘာကြောင့်3ဘက်မြင်3 point perspective လို့ပြောလို့ရတယ်3ဘက်မြင်ဆိုတာဘယ်ဘက်တွေကိုမြင်ရလဲဆိုတာကိုကိုယ်တိုင်သိဖို့တက်ကိုကျွန်တော်ဒီမှာရှင်းပြထားတာဖြစ်ပါတယ်3ဘက်မြင်ကုဗတုံးရသွားပြီဆိုရင်တော့ကျွန်တော်ဒီမှာလင်းနဲ့အရေးနဲ့ကြောင်းနည်းနည်းလေးရှင်းပြပေးပါမယ်သဘောတရားလောက်ပေါ့အလင်းဘယ်ကယူရင်အရေးက1 point အရာဆိုဘယ်လိုပြန်ထွက်မလဲ2 point အရာဆိုရင်ဘယ်လိုပြန်ထွက်မလဲ3 point အရာဆိုရင်အရေးကဘယ်လိုပြန်ပြီးတော့ထွက်မလဲဆိုတာကိုရှင်းပြပေးပါမယ်အဲ့တော့အလင်းကဘယ်ရယူမလဲဆိုရင်တော့ကျွန်တော်အခုဒီမှာနေရာမှတ်ထားတဲ့အတိုင်းပဲအပေါ်ဆုံးကနေပြီးတော့အလင်းရောင်ရှိတယ်လို့သဘောထားလိုက်ပြီဗျာအဲ့ကနေပြီးတော့ကျွန်တော်မီးလုံးထိုးလိုက်တယ်ကုဗတုံးတစ်ခုပေါ့ထွဲတဲ့အခါမှာအရေးက1 point 2 point 3 point အရာဘယ်လိုမျိုးပြန်ပြီးတော့ထွက်မလဲဆိုတာကိုအောက်မှာဆက်လက်ပြီးတော့ရေးဆွဲပြပါမယ်ပထမဆုံးကျွန်တော်တို့သိရမယ့်ဟာကအလင်းရောင်ပါလာပြီဆိုရင်တော့ထုံးရောင်တွေပါလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဒီမှာအလင်းကကုဗတုံးရဲ့ညာဘက်အပေါ်ကနေပြီးတော့ယူထားတာဖြစ်တဲ့အတွက်45ဒီဂရီပေါ့အဲ့ကနေယူထားဖြစ်တဲ့အတွက်ကုဗတုံးရဲ့အပေါ်မျက်နှာပြင်ကအလင်းရောင်တိုက်ရိုက်ကျမှာဖြစ်တဲ့အတွက်အဲ့ဒီမှာတုံးရောင်ကဖျက်ဖျော်လေးဒီတုံးနံပါတ်ကနံပါတ်1လောက်ရှိတဲ့တုံးရောင်မြင်ရမယ်ညာဘက် perspective ပြောက်ွယ်တဲ့နဲ့တရှိသွားတဲ့မျက်နှာပြင်ကတော့ mid တုံးဆိုတဲ့အလဲလဲတုံးရောင်မြင်ရမယ်ပြီးတော့ဘယ်ဘက်ချမ်းကတော့လုံးဝအလင်းရောင်ရဲ့ဆန့်ကျင်ဘက်ချမ်းဖြစ်တဲ့အတွက်လုံးဝ depth ဖြစ်တဲ့ဘက်ကိုရောက်သွားတဲ့တုံးအမဲတွေကိုမြင်ရမှာဖြစ်ပါတယ်
Okay ဒါဆိုရင်တော့1 point perspective အရာမြင်ရမယ့်အရေးကိုပြန်လည်ပြီးတော့ရေးဆွဲပြတာဖြစ်ပါတယ်အဲ့တော့1 point perspective ဆိုတော့အလင်းကဆိုတော့ညာဘက်ချမ်းမှာရှိနေတာဖြစ်တဲ့အတွက်အဲ့တော့ညာဘက် perspective ကနေပြီးတော့မြင်အောင်ဆက်ပြီးတော့ဆွဲမယ်အလင်းရောင်ကညာဘက်မှာရှိနေဆိုရင်အရေးကဘယ်ဘက်ချမ်းမှာပြန်ပြီးတော့တည်ရှိနေရပါမယ်အဲ့တော့1 point perspective အရာပဲဖြစ်တဲ့အတွက်ကျန်တဲ့ down တွေပါမှာသေးဘူးဒီလိုမျိုးတက်တဲ့ပုံစံပဲပြန်ပြီးတော့ထွက်သွားပါဗျာကျွန်တော်အခုဒီမှာခြေပြထားလိုမျိုးပေါ့1 point perspective shootout တစ်ခုအရမြင်ရတဲ့အရေးကိုရပြီဆိုရင်တော့အခု2 point perspective နေရာအတွက် shootout နှစ်ခုကမြင်ရတဲ့အရေးကိုဆက်လက်ပြီးတော့ချက်ပြပါမယ်ခုနကကျွန်တော်တို့ညာဘက်ကပြောက်ွယ်ဆက်ကနေပြီးတော့ပဲအရေးကဘယ်ကိုထွက်သွားတယ်အခုဒီမှာဘယ်ရောညာရောနှစ်ဖက်စလုံးပြောက်ွယ်ဆက်နှစ်ခုပေါင်းပြီးတော့အပေါ်ကခုပါတွင်မျက်နှာပြင်တောင်းလေးခုစလုံးကိုထိပြီးတော့မှဖြာကျလာတဲ့အရေးကိုဆက်လက်ပြီးတော့ဖော်ပြပေးပါမယ်ပြောက်ွယ်ဆက်နှစ်ခု2 point perspective အရာဖြစ်သွားတာဖြစ်တဲ့အတွက်ထောင်း3ခုကိုအလင်းရဲ့လမ်းကြောင်းကထိပြီးတော့မှအောက်ဘက်မှာလည်းထောင်း3ခုအနေနဲ့အရေးကထောင်း3ချက်ရှိတဲ့နေရာကိုပြန်လည်ပြီးတော့မြင်တွေ့အောင်ဖြစ်ပါတယ်1 point perspective ပြောက်ွယ်ဆက်တစ်ခုရဲ့ဆိုရင်တော့အရေးကထောင်း2ခုပဲပါနေမယ်2 point perspective ပြောက်ွယ်ဆက်2ခုဆိုရင်တော့အရေးကထွက်လာတဲ့ပုံစံကထောင်း3ခုအနေနဲ့ပြန်လည်ပြီးတော့မြင်တွေ့ရမှာဖြစ်ပါတယ် perspective နီးဝန်းမြင်သဘောအရအလင်းလမ်းကြောင်းလာရနဲ့အရေးကဘယ်လိုပြန်လည်ရေးဆွဲရလဲဆိုတာကိုသိချင်တယ်ဆိုရင်တော့ကျွန်တော်ကိုပြထားတဲ့ဒီ lesson video တွေကိုတွားပြီးတော့ကြည့်လိုက်ပါခင်ဗျာအဲဒီမှာကျွန်တော် like and share တို့အရေးနဲ့အလင်းနဲ့အကြောင်းကိုကျေတဝင်းအသေးစိတ်ဗီဒီယို3-4ခုနဲ့ရှင်းပြထားတာရှိပါတယ်ဒီ3ဘက်မြင်ကုဘတုံးတုံးကိုအလင်းကနေရာပြောင်းပြီးတော့တောင်းရဲ့အပေါ်တဲ့နောက်ဘက်ကိုရောက်ပြီးတော့ဒီရှိရနေရာကလေကုဘတုံးကိုတွားပြီးတော့ထိလိုက်တဲ့အခါမှာကျွန်တော်တို့အခုရေးဆွဲနေတဲ့ကြည့်နေတဲ့သူဘက်ကိုအရေးဘယ်လိုပြန်ထွက်မလဲဆိုတာကိုဆက်လက်ပြီးတော့ရေးဆွဲပြပါမယ်အဲ့တော့ဒီမှာရေးသုံးရေးဆွဲရတာကတော့ကုဘတုံးရဲ့အတွင်းဘက်မြင်ပုံမမြင်ရတဲ့မျက်နှာပြင်မှာရှိနေတဲ့မျက်နှာပြင်ရဲ့တောင်းတွေမျက်နှာပြင်ရဲ့အနားတွေဖြစ်ပါတယ်ဒါဆိုရင်တော့အလင်းရောင်ကကုဘတုံးရဲ့အပေါ်ဆုံးတောင်းနောက်ဘက်လေးရောက်ပြီးတော့ကြည့်နေတဲ့နေရာကနေပြီးတော့ထိလိုက်တဲ့အချိန်မှာထွက်လာမယ့်အရေးတူတူလေးကိုပဲမြင်တွေ့ရပါမယ်အလင်းရရင်တော့ရိတ်ကပို့ပြီးတော့ပြန်ကားပြီးတော့ကြီးလာမယ်ဗျာအခုအလင်းကအဲ့တောင်းအပေါ်တက်တဲ့နားလောက်ပေါ့နောက်ကလေးပဲရောက်ပြီးတော့ရှိနေဖြစ်ပါတယ်โอเคဒီသဘောတရားသိသွားပြီဆိုရင်တော့ကျွန်တော်အဖက်မှာပုံလေးတွေဆက်လက်ပြီးတော့3ဘက်မြင်ရှူတောင်းသဘောကိုရေးဆွဲပြမှာဖြစ်ပါတယ်ဒီမှာကကျွန်တော်ရေးဆွဲနေရဆိုတာကကျွန်တော်ကြည့်ပြီးတော့မှရေးဆွဲနေတာမဟုတ်ပါဘူးကျွန်တော်စိတ်ထဲမှာရှိနေတဲ့ပေါ်လာတဲ့ဟာကိုပဲချက်ချင်းပြန်ပြီးတော့ချပြီးတော့ရေးဆွဲထားတာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့လည်းလေ့ကျင့်လို့သဘောတရားနားလည်ပြီဆိုရင်တော့မိကြိုက်တဲ့ပုံကိုပြန်ပြီးတော့ရေးဆွဲလို့ရပါတယ်ဒီကသဘောတရားနဲ့အခြေခံတရားမဲ့ချက်တွေကိုကိုယ်တိုင်တည်တည်ပြန်နဲ့တေချာသိရင်ရပါပြီဒီကတော့ကျွန်တော်အရင်ရေကန်ပုံစံနဲ့လေကားတဲ့အုပ်ခုံဘယ်လိုမျိုးပြန်ပြီးတော့ရေးဆွဲရလဲဆိုတဲ့ပုံစံဖြစ်ပါတယ်နောက်တစ်ခုကကျွန်တော်အပေါ်ဘက်မှာဒီမျက်စိမြင်နိုင်တာကိုကတ်သွားတဲ့အခါမှာအပေါ်မျက်နှာပြင်ကကျင်သွားရမယ်ပြီးတော့ရင်ဒီတောင်းတစ်ခုကအောက်ဘက်ကပြောက်ွယ်စက်နဲ့တန်းနဲ့တန်းပြီးတော့မှအနားတစ်ဖက်ကတန်းပြီးတော့ကျွန်တော်နားတွေကကျွန်တော်ညာဘက်ကိုရောက်သွားတဲ့အခါမှာဆိုရင်ဘယ်လိုမျိုးပြန်ပြီးတော့မြင်တွေ့ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ရေးဆွဲပေးပါဖြစ်ပါတယ်
ဒီပုံမှာဆိုရင်ကျွန်တော်အခုမြားထိုးပြထားသလိုမျိုးအလင်းကဟိုဒီတောင်းတောင်းရဲ့တက်တဲ့အပေါ်ဘက်ကနောက်ဘက်ကိုနိုင်ငံရောက်ပြီးတော့တည်နေတဲ့အခါမှာအရေးကအခုလိုမျိုးပြန်ကားပြီးတော့မှဒီဘက်ကိုအကျယ်ကြီးပြန်ထွက်မှာဖြစ်ပါတယ်ဒီမှာကတော့သဘောတရားလောက်ပဲကျွန်တော်ရှင်းပြထားပါသေးတယ်နောက်ထပ်လက်စင်းဗီဒီယိုကြရင်တော့ကျွန်တော်အရေးအကြောင်းကို3ဘက်မြင်ပုံလေးနဲ့ဘယ်လိုမျိုးပြန်ပြီးတော့ထည့်ရလဲဆိုတော့ကိုဆက်ပြီးတော့ရှင်းပြပေးပါမယ်နောက်ထပ်လည်းကျွန်တော်4 point perspective ပေါ့နော် point 4ခုပျောက်ကွယ်တဲ့4ခုအထိပြန်လာပြီးတော့တင်ဆက်မျှဝေဖို့ရှိရပေါ့နော်4 point ကြရင်တော့ကျွန်တော်တင်နေမတင်နေတော့ကျွန်တော်နည်းနည်းလေးစဉ်းစားလိုက်ပါဦးမယ်3 point မှာတော့မှတော်တော်လေးကိုတချို့ပုံတွေဆိုရင်တော့လဲတယ်ရှုပ်တယ်ပေါ့4 point ဆိုရင်ပို့ပြီးတော့ရှုပ်ပါတယ်ဒါကြောင့်မလို့လဲဒီနေ့စဉ်းစားပြီးတော့မှတစ်ချက်ပြန်တင်ပေးဖို့နော်တကယ်လို့4 point အထိရကျင်တယ်4 point အထိလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်အောက်မှာဗီဒီယိုရဲ့ comment လေးမှာတစ်ချက်လောက်4 white perspective တင်ပေးစေလိုတဲ့အကြောင်းလေးကိုတစ်ချက်လောက်ရေးပေးပြီးတော့ comment လေးပေးလို့ရပါတယ်စားတော့ကျွန်တော်ဒီနေရာမှာအမေရဲ့ဈေးချင်းတောင်းလေးဆွဲမလို့ပဲဒါပေမဲ့ဈေးချင်းတောင်းဆွဲမလို့ဆိုလဲဆွဲနေပါသတိရပါဆိုတော့ကျွန်တော်ဒီကြောင်းတက်တုန်းကအပြင်ကိုညဘက်ဖိုးထွက်တုန်းကအမြဲတမ်းကြော်ပြီးတော့သွားရတဲ့ outline တစ်ခုရှိရှစ်ပေလောက်မြင်နေဗျာအဲ့ outline ကိုညဘက်ဘူးမသိပါမသိနဲ့ကြော်ရတဲ့အချိန်ကဘယ်နှပေမြင်လို့မြင်မှမသိဘူးပြီးတော့ဘောကနေပြီးတော့အောက်ဆိုပြန်ခုန်ချအဲ့လိုမျိုးဖြစ်တဲ့အချိန်ရှိရပါတော့ဆိုရင်လည်းအဲ့ memory လေးတစ်ခုပြန်ပေါ်လာဖြစ်တဲ့အတွက်ကျွန်တော်ဒီမှာအုပ်တိုင်းနဲ့လှေကားလေးတစ်ခုနဲ့ပြန်ပြီးတော့ရေးဆွဲလိုက်တာဖြစ်ပါတယ်ကျွန်တော်တို့ဒီအားဆိုရင်တော့3ဘက်မြင်3 point perspective ပြောက်ကွက်တဲ့3ခုကိုအသုံးပြုပြီးတော့မှအဲ့ပြောက်ကွက်တဲ့3ခုရဲ့ခြားမှာကျွန်တော်ပြန်ပြီးတော့မြင်တွေ့ရမယ်ဝတ္ထုပစ္စည်းတွေကိုရေးဆွဲပြီးတာဖြစ်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့နားလေသဘောပေါက်ပါလို့မျှော်လင့်ပါတယ်4 point perspective နဲ့ပတ်သက်ပြီးတော့နောက်ထပ် lesson ဗီဒီယိုတွေမှာတင်ပေးရမလားအောက်မှာ comment လေးရေးသားပေးလို့ရပါတယ်ကျွန်တော်ရဲ့လိုမျိုးပဲပေါ့နော်ကိုယ်စိတ်ကူးရဲ့ပေါ်လာတဲ့ပုံကိုသဘောတရားနားလည်ပြီဆိုရင်တော့ပြန်လည်ပြီးတော့ရေးဆွဲဖန်တီးလို့ရပါပြီနောက်ထပ် lesson ဗီဒီယိုမှာကတော့3 point perspective နဲ့ပတ်သက်ပြီးတော့ညလုံးရဲ့ပုံရောက်သွားတဲ့ပုံကိုကျွန်တော်ရှုခင်းလေးတဲ့ပုံနဲ့ landscape လေးတဲ့ပုံနဲ့ကျွန်တော်ကိုယ်တိုင်ရိုက်လာတဲ့တပ်ပုံလေးတစ်ပုံရှိတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးတော့ရေးဆွဲပြမှာဖြစ်ပါတယ်နောက်တဲ့ lesson ဗီဒီယိုလေးတစ်ချက်ဆက်လက်ပြီးတော့စောင့်ကြည့်လို့ရပါတယ်ဒီနေ့ဒီဗီဒီယိုကတော့ဒီလောက်ထိပါပဲခင်ဗျာအဆုံးလေးကြည့်ရှုပြီးတော့လေ့ကျင့်ပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ် lesson ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ